ရုရှားနိုင်ငံနဲ့အမြင်ရမိတ်ဆွေအမြင်ရမဟာမိတ်နိုင်ငံတွေအဖြစ်ဆက်လက်ပူးပေါင်းဆောင်ရွက်မယ်လို့နိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်းကပြောပါရယ်မြန်မာနိုင်ငံနဲ့ရုရှားနိုင်ငံတို့အကြားတန်တမန်ဆက်သွယ်ထူထောင်မှု85နှစ်မြောက်အထိမ်းအမှတ်အဖြစ်မြန်မာရုရှားချစ်ကြည်ရေးနဲ့ပူးပေါင်းဆောင်ရွက်ရေးဖိုရမ်ကိုနေပြည်တော်မှဖေဖော်ဝါရီ16ရက်ကပြုလုပ်ခဲ့ရာအဲ့ဒီအခမ်းအနားမှာအခုလိုပြောကြားခဲ့တာဖြစ်ပါရယ်ရုရှားနဲ့မြန်မာတို့ဟာအမြဲတမ်းမိတ်ဆွေနိုင်ငံအမြဲတမ်းမဟာမိတ်နိုင်ငံတွေအဖြစ်ဆက်လက်ပူးပေါင်းဆောင်ရွက်မှာဖြစ်ပြီးရုရှားမြန်မာချစ်ကြည်ရေးအသင်းတွေတိုးချဲ့ဖွံ့လှစ်ဆောင်ရွက်ရေးတနိုင်ငံအစိုးရနဲ့တက်မတော်အရာရှိကြီးများချစ်ကြည်ရေးခရီးအပြန်အလှန်လည်ပတ်ရေးကုန်သွယ်မှုနဲ့စီးပွားရေးပူးပေါင်းဆောင်ရွက်ရေးခရီးသွားလုပ်ငန်းတိုးမြင့်ရေးဘာသာရေးနဲ့ယဉ်ကျေးမှုဆိုင်ရာပူးပေါင်းဆောင်ရွက်ရေးအရက်ဖတ်စစ်ဘက်ပညာတော်သင်တွေထပ်မံဆေးလွတ်ရေးနဲ့လူသားအရင်းအမြစ်ဖွံ့ဖြိုးတိုးတက်ရေးအတွက်အပြန်အလှန်ဆေးလွတ်သွားရေးလူသားချင်းစာနာထောက်ထားမှုဆိုင်ရာကိစ္စရပ်တွေမှာပူးပေါင်းဆောင်ရွက်ရေးနဲ့နိုင်ငံတကာနဲ့ဒေတာရင်းဆက်ဆံရေးအခြေအနေတွေကိုပုံမို့ကောင်းမွန်အောင်ဆောင်ရွက်ကြရေးဆိုတဲ့လုပ်ငန်းတွေမှာနှစ်နိုင်ငံပူးပေါင်းဆောင်ရွက်မှာဖြစ်ကြောင်းပြောကြားခဲ့တယ်လို့သိရပါတယ်။အင်အားကြီးနိုင်ငံတချို့ဟာနိုင်ငံငယ်တွေရဲ့ပြည်ရေးကိစ္စတွေမှာအကြောင်းမျိုးမျိုးပြပြီးဝင်ရောက်ဆက်ဖက်နေကြောင်းတနည်းအားဖြင့်နိုင်ငံငယ်တွေအပေါ်မှာမလို့တမျိုးလို့တမျိုးလှုပ်ပြီးဖိအားပေးအကြက်ကင်မှုတွေအနိုင်ကျင့်ဗိုလ်ချမှုတွေခွဲခြားဆက်ဆံမှုတွေပြုလုပ်နေတာကိုတွေ့မြင်ရကြောင်းအထူးသဖြင့်မြန်မာနိုင်ငံလိုမျိုးပထဝီနိုင်ငံရေးအရာအရေးပါတဲ့နိုင်ငံငယ်တစ်ခုကို၎င်းတို့အလိုကျပုံဖော်ဆောင်ရွက်နိုင်ရင်းနဲ့ဒေတာရင်းဩဇာကျေပြန့်လာစေရေးအတွက်နီလန်းမျိုးစုံနဲ့ဖိအားပေးအကြက်ကိုင်းမှုတွေအပြစ်ရှာဝေဖန်တိုက်ခိုက်မှုတွေပိတ်ဆို့အရေးယူမှုတွေပြည်ရင်းရေးကိုဝင်ရောက်ဆွတ်ဖက်မှုတွေကိုဆင်ဆက်မပြတ်ဒီဇိုင်းမမတ်အရှိန်ယူဆောင်ရွက်နေတာကိုစိတ်မကောင်းဘဲတွေးမြင်ရကြောင်းပြောပါရယ်မိမိတို့အစိုးရတက်တန်းကာလမှာအမျိုးမျိုးသောဖိအားတွေဝေဖန်မှုတွေပြစ်တင်မှုတွေကြားကမြန်မာနိုင်ငံရဲ့ပဂတိအခြေအနေတွေအပေါ်နားလည်သဘောပေါက်ပြီးပူးပေါင်းကူညီဆောင်ရွက်ပေးတဲ့ရုရှားနိုင်ငံအပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေနိုင်ငံတွေနဲ့လူပုဂ္ဂိုလ်တွေအားလုံးကိုအထူးကျေးဇူးတင်ရှိတယ်ဆိုတာကိုထပ်လောင်းပြောကြားလိုကြောင်းပြောကြားခဲ့ပါတယ်။ဒီမိုကရေစီစနစ်စတင်ကျင့်သုံးစဖွံ့ဖြိုးဆဲနိုင်ငံတစ်နိုင်ငံဖြစ်တဲ့မြန်မာနိုင်ငံဟာများစွာသောစိန်ခေါ်မှုတွေကိုရင်ဆိုင်နေရပေမဲ့ကုလသမဂ္ဂအပါအဝင်ဒေသရင်းအဖွဲ့အစည်းတွေကမ္ဘာနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်မှုတွေကိုတက်ကြွစွာပောင်းဝင်ဆောင်ရွက်လျက်ရှိကြောင်းအထူးသဖြင့်မြန်မာနိုင်ငံဟာကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်လာချိန်ကစပြီးယနေ့အထိကုလသမဂ္ဂနဲ့ပူးပေါင်းဆောင်ရွက်ရေးကိုနိုင်ငံကြီးမူဝါဒရဲ့အုတ်မြစ်တစ်ခုအဖြစ်သတ်မှတ်ဆောင်ရွက်လျက်ရှိကြောင်းမိမိတို့အနေနဲ့ကုလသမဂ္ဂကြီးကိုကမ္ဘာနိုင်ငံတွေရဲ့ငြိမ်းချမ်းမှုသဟဇာတဖြစ်မှုနဲ့တရားမျှတမှုရှိပြီးတရားဝါပြောတဲ့ကမ္ဘာအတိုင်းဝန်ကြီးဖြစ်ပေါ်လာရေးအတွက်ကိုညီနိုင်လိမ့်မယ်လို့ယုံကြည်မျှော်လင့်ကြောင်းပြောပါရယ်ဒါပေမဲ့အင်အားကြီးကမ္ဘာနိုင်ငံတချို့ဟာနိုင်ငံငယ်တွေအပေါ်တဖက်သက်ဝါဒဆွဲနဲ့မတူညီတဲ့နိုင်ငံရေးစနစ်နဲ့အတွေးအခေါ်တွေအပေါ်လွှမ်းမိုးထိန်ချုပ်နိုင်မှုနီလန်းမျိုးစုံနဲ့အစဉ်တစိုက်ကြိုးပမ်းဆောင်ရွက်နေကြတာကိုလည်းအလုံးကသတိပြုကြဖို့လိုအပ်ကြောင်းအစိုးဆုံးဟာဒီမိုကရေစီနဲ့လူအခွင့်အရေးကိုအကြောင်းပြပြီးအချုပ်အခြာအာဏာပိုင်နိုင်ငံတွေရဲ့ပြည်တွင်းရေးမှာဝင်ရောက်ဆက်ဖက်ချေလည်လူမှုတွေကိုစိတ်မကောင်းဘဲတွေးမြင်နေရကြောင်းနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်ကဆက်ပြောပါရစေ။